งานสังคมเนี่ยไอ้เราจะว่าดีมาดีที่จีเมสุยปีเดียร์ในเขตส่วนดีที่จีเมสุยแล้วก็ปูเสียดีที่สามเนี่ยเราอยากวางเขาทำไรไอ้ดีที่สามเนี่ยเราจะดรอปแผ่นเดียวดรอปแผ่นดีเมสุยอาลูมิโอเนทาลูว่าไหมมาไล่ไรคลิกทาวน์ยูบีเอชพีไฟบีโอเอสดีดีดีไอเอ็นดีทีดอทบีเอชพีส่วนแผ่นดีแล้วแผ่นดีว่าจะเนี่ยสามเนี่ยอะไรเลยตัวตัวเวสเราจะอินเตอร์สกับอาลูกูชาร์ไลเม่ปีอินเตอร์สกับคอนเทนต์อาลูปูสดีดีเดียวลาเทมมันรู้ว่าอารมณ์พิมพ์ไม่สวยจังนับแต่ก็ดีรู้ดีอารมณ์รู้จังว่าจะพิมพ์ยามไหมโอเคนะเออเรารู้ดีอารมณ์รู้ทุกเวลาเราดีรู้ดีพิมพ์อ๋อไม่รู้ว่ามันพิมพ์ว่าไงมาอือมันไม่สวยจีจีจริงๆเลยส่วน post ดีอยู่หลายทีแล้วบ่เออถ้าเราบอกว่า post ดีมาเดี๋ยวมาทำบุชีเดี๋ยวบ่ไม่สวยมาทำบุคุชีไหมไอ้ทำบุจังว่าบาร์ทำบุมันไม่ใช่ว่าอือมาสวยจังว่า H one ลาบิโรนะ viewers the pools d d pools d e d i n d e i n d t วะเนาะเออเปเฉยมาที่ pools d d อ่ะเอาลงมาแล้วปิดแต่ดีดีนี้อยู่ในแต่ขาได้อ่า pools เนี่ยตับปองอ๋อ pools เนี่ยอาคอนเทนต์นี่ก็ writer name นี่ก็ดีๆป่ะไม่เข้าหรอมะล่ะเออเราจะว่าเบยเอาที่ pools d d อยากปูด้วยเบยอ่ะนี่ลามาอ๋อที่ index p อ่ะนี่ลามา index p เนี่ยเบยอป้ายอ่ะลามาเลยสรเราก็ลิงก์อ่ะนี่ลามาดีดีที่สรลิงก์อ่ะนี่ลามาเอดีดีเนี่ยลิงก์มาประมาณจะ d e d i n d t .php ตัวค้างเลยก็เข้าหรอมะล่ะโอ้ post.php post view line ว่าแปลงกล้าแล้วดิจุดดิมีแก่แล้วนะแม่มีแก่เลยเปียวลงมาจุดเลยไปเปียวมายามแล้วมาลาไปแล้ว refresh ชาไปภิงดีเทลไหนล่ะ post.db สามเนี่ยเราอยากว่าทําล่ะดีเทลไหน post.db สามเนี่ยแล้วปัญหาตะคู่ชื่อเนี่ยเราว่าดีโพสเนี่ย idea 1ขึ้นมั้ยหรือว่าดีโพส idea 2ขึ้นมั้ยเราไอ้ post ตัวนี้ไอ้ post เนี่ยอธิษฐานเฉพาะปะมาไอ้อธิษฐานเฉพาะ database ตัวซวยทุบออกมาอ๋อไอ้นี่ไล่ได้ post เนี่ย ID ကိုကြည့်ပြီးတော့ဥမာဒီဒီ post ID 1ပေါ့1ဆိုရင်ကျွန်တော်ဟဲ့ post ID 1ဖြစ်တဲ့ data ရအားလုံးပြန်ထုတ်လာမှာဟုတ်တယ်မလားအဲ့တော့တစ်ခုစီကိုနှိပ်လိုက်တယ်မှာကျွန်တော်၎င်းနှိပ်လိုက်တဲ့ကောင်ရယ် ID လိုတယ်ဒီ post ရဲ့ ID ဒီ post ရဲ့ ID ပေါ့ဒီ data မှာနှိပ်တယ်ဆိုဒီ post ရဲ့ ID ဒီ data မှာနှိပ်တယ်ဆိုရင်ဒီ post ရဲ့ ID ပြရမှာဟုတ်တယ်မလားအဲ့တော့ကျွန်တော်က ID ဘယ်ရရနိုင်ဟောပြီနော်လွယ်လည်းပါကျွန်တော်ဒီမှာ ID ပါပြီးသားလေနော်အဲ့တော့ကျွန်တော်လာပြီးတော့ caution မှတ်နဲ့ ID equal ဆိုပြီးတော့ ID equal ဆိုပြီးတော့ကျွန်တော်ဒီ post ရဲ့ ID ကိုလမ်းပေးလိုက်ပေါ့ကျွပါတယ် ID equal ဆိုပြီးတော့ကျွန်တော်ကဘာကိုလမ်းပေးမအောင် post ရဲ့ ID ကိုလမ်းပေးမယ်ဆိုတော့ post ရဲ့လာပြီးတော့ ID ကိုလမ်းပေးမယ်လို့ပြောလိုက်လားဒီမှာကျတော့ကျွန်တော် double quote တွေညှိနေတဲ့အတွက်ကြောင့် single quote နဲ့ညှိခိုင်းလိုက် double quote နဲ့မညှိခိုင်းနဲ့နော် okay there we go incredible double code လည်းညီတယ် single code လည်းညီရဲ့အဲ့တော့ကျွန်တော် double code ထဲမှာ single code ထဲမှာ double code ထည့်ရောညီနေသေးပါမယ်ကျွန်တော်ပြန်လာအကြည့်ရှိရဲ့ဒုက္ခနဲ့လှက်လာရေးတိုးရမယ်ဒါမျိုးလာမလုံးနဲ့နော်โอเคပြန်လာရှိဦးကျွန်တော်ဒီကပြန်ရှာ ID မှာကျွန်တော်ဒီမှာလာပြီးတော့အပြင်မှာလာတိဆောက်ပြီးလိုက် ion now တော့ total ID တော့ PID လို့ post ID equal ဆိုပြီးတော့ total diversity post ဆဲမှာရောက်လာတယ်ဟုတ်ဆို sorry looping pattern ထဲမှာထည့်ရမှာနော်ဟုတ်ပါတယ် looping pattern ထဲမှာပါပဲအဲ့တော့ post ဆဲရလာတဲ့ကျွန်တော် ID ကိုလမ်းပြလိုက်ပေါ့နော်အဲ့ဒီ PID လို့မှာဒီမှာလာပြီလားထည့်ပြီလားကြာလို့နော်โอเคပြီးရင်ကျွန်တော်ကဒီမှာ ID ဆွဲထားတဲ့ PID ဆိုပုံမှန်ရယ်နော် post ID ဆိုအဲ့တော့ဒီနေ့ကတော့မတုံးနဲ့နော်ရှေ့အဟက်ခံရတာကျွန်တော်တစ်ခေါက်ခံရပြီးွားရယ်တစ်ခေါက်ခံရတာမတိလို့မဟုတ်ဗျာတိရတဲ့ခံရတာပေါ့တာလေကျွန်တော်မလို့လောက်ပါဘူးပေါ့လူတွေပညာမြေအွေတဲ့ site ပေါ့အဲ့ကိုကငတိလေးဟိုဟိုအဲ့ပြားကြီးပြားနဲ့ဟိုခုမှစားတဲ့တိတ်တဘောမပေါ့ကြောက်ဗျာဒါမဲ့ဟိုအိန္ဒိယတယောက်တင်ထားတဲ့အဲ့ဟိုဒီဒီ ID ကိုတပြီ union join နဲ့ဆွဲထုတ်တဲ့နေ့လေးရှိပါတယ်။အဲ union join လေးနဲ့ဆွဲထုတ်သွားကြွအောင်ကျွန်တော်နော်။အဲဒီနေ့ကလုံးဝမတုံးနဲ့လို့ကျွန်တော်ပြောချင်တာ။ကျွန်တော် intermediate တို့ advanced တို့လာပဲတော့မှာတင်ထားတယ်။အဲဒီကျွန်တော် routing system တွေ bundle တဲ့နေ့နဲ့တုံးအောင်မှာ။ဒါပေမဲ့လောလောဆယ်ပညာတက်ဖို့အတွက်တင်ပြီးရဲ့ဆိုထားမယ်နော်။အဲ့တော့ PID နဲ့ကျွန်တော်ခွဲထုတ်လိုက်ပြီးတော့ကျွန်တော်တစ်ချက်ကြည့်ကြည့်အောင် refresh လုပ်လိုက်ရင် ID ကိုတွားလိုက်တာနဲ့ PID က PID တဲ့နော်။ရှေ့စိတ်စိုးမကောင်းလားမလာနှိပ်လိုက်ရတဲ့ PID တဲ့โอเคတော့ ID တန်ဖိုးကိုမရပဲလည်းပါရအောင် PID လာရအောင်လည်းဆိုတော့၎င်းတော့ကျွန်တော် ID မန်တရားလို့ single code single code dot dot ခံရအောင်ကျွန်တော်နည်းကြအောင်မယ်ပုံမှန်တိုင်းမရတော့ဘူး PID လို့နော်โอเค refresh ပြန်လို့ detail ကိုနှိပ်ရင် PID 2တဲ့ကောင်နော်အာပြီးတော့ sheet ကိုပြန်တော့ဒီကောင်ကိုနှိပ်ရင်ကျတော့ PID 3ရဲ့နော်အဲ့တော့ပထမ post ကိုနှိပ်ရင် PID 2ဒုတိယနှိပ်ဒုတိယ post ကိုနှိပ်ရင် PID 3โอเคနောက်ပါနော်အဲ့တော့ရပြီနော်အဲ့တော့ PID ရပြီဆိုကျွန်တော်ဒီဘက်ကနေအဲ့ဒီ PID ကိုလှမ်းဖမ်းတော့ပဲဘယ်ရနေလဲ post DD ရနေအဲ့ post DD မှာကျွန်တော်ဘာလုပ်လို့မလဲဆိုတော့ if အကေများ INSCDX ပို့ခဲ့ရဆိုရင်ဘာလဲပုံမှန်ကကျွန်တော်ဒီတိုင်းရိုးရိုးပို့ရဆို post matter မဟုတ် get matter လေး dollar sign underscore get ဘာလို့လဲကျွန်တော်တို့ကဟိုဘက်က PID လေးကိုပို့ခဲ့ဆိုတော့ PID လေးနှိပ်လိုက်ရတယ်မှာဒီ PID လေးကိုလှမ်းဖမ်းတာနော်အဲ့ပို့ခဲ့ရဆိုရင်ကျွန်တော်ဘာလုပ်တော့မလဲဆိုတော့ dollar sign PID equal ဆိုပြီးတော့ဘာလုပ်တော့မလဲဆိုတော့ရလာတယ်ဘာလို့တော့မလဲညာနေလားလို့ပြော
ရလာတယ်အဲ့ဒီ PID လေးကိုချက်တော့ယူပြီးတော့တော့လည်းအကူထုတ်ပြီးလိုက်ဒီ message ကိုအကူ PID okay အဲ့တော့မှလာပြီးတော့ရှေ့ကိုပြန်သွား refresh လေးဒီမှာတကောင်းကိုနှိမ့် PID ကဘယ်လောက်ဖြစ်မလဲအာ2ရဲ့မှာဒီဘက်ဒီဘက်မှာလာကန်ဒီဘက်မှာနော်အဲ့တော့အဲ့ဘက်မှာမကန်နဲ့လို့သူနည်းနည်းခက်ခက်ညံ့ညာလေးလုပ်ပါဆိုပြီးတော့ကျွန်တော်ဘာလုပ်လိုက်မလဲ H1 tag လေးနဲ့တွဲယူဖြည့်ထုတ်ပြီးလိုက်မယ် single အထဲမှာကျွန်တော်ဘာထည့်ပြီးလိုက်မလဲsingle code ကလေဒီမှာ PID လို့ကျွန်တော်ပြောမိတ်ဆွေတို့ beginner အဆင့်ကျွန်တော်ဟိုရှေ့ပိုင်းတင်ခဲ့တာမှာတင်ခဲ့ပြီး single code ကအသေးပါတာပြန်မှာတော့မလား PID လို့ပါတာပြန်တယ်ဘာဖြစ်လို့လဲကျွန်တော်က double code ကလည်း variable ကို host လုပ်နိုင်တာလေနော်မိတ်ဆွေတို့ပြောပြပြီးပြီးပြီး refresh လုပ် PM1 လုပ်လိုက် 2 ရယ်နော် ID ကโอเคအဲ့တော့အဲ့ဒါကိုလိုချင်တော့ကျွန်တော်မဟုတ်ဘူး၎င်း ID ကိုသုံးပြီးတော့ကျွန်တော် post တစ်ခုဆွဲထုတ်တော့မယ်အဲ့တော့ post generator မှာ method တစ်ခုပြောင်ပြောင်းဆိုနေတိဆောက်လိုက်ပါဦးမယ်အဲ့တော့ FUSCDM version get assign single pole ဆိုရော၎င်း single pole လိုချင် PID တခုပေးရမယ်ပြောပြီးရင်ကျွန်တော် DB ကကျတော့ DB connect ကိုခေါ်ထားပြီးတော့ query ကကျတော့ SCINCD/or/from POSD poles where right equal ဆိုပြီးတော့ကျွန်တော်ရဲ့ PID လေးကိုပေးလိုက်ပါတော့โอเคပြီးရင်ကျွန်တော် single semicolon နဲ့ပေးမယ်ပြီးမှကျွန်တော် .sign res ရင်း result equal ဆိုပြီးတော့dollar sign မဟုတ်ဘဲနဲ့ MySQL align query ဆိုပြီးတော့ DBR မှာတစ်ဆင့်အဲဒီ query ကိုလမ်းဖန်ပြီးရင်ကျွန်တော် return မှာ dollar sign res ရင်း result ကိုတစ်ချက်ပြန်ပို့ပေးထားလိုက်အဲ့တော့ကျွန်တော် head d post detail မှာကျွန်တော်ဘာ post generator ပါပြီးနေပြီဟုတ်မလားအဲ့တော့ဘာလိုက်လိုက်ရမယ်လဲ dollar sign res ရင်း result equal ဆိုပြီးတော့၎င်းမှာလည်းကျွန်တော် post generator ရဲ့ဘာ method ကနေလဲ get single post ဆိုတဲ့ method ကနေပြီးတော့ head PID လေးယူပြီးပြန်ပို့ပေးပြီးတော့ပို့ကိုဆွဲထုတ်လာတာပေါ့အဲ့တော့ဆွဲထုတ်လို့ရလာတဲ့တန်ဖိုးကိုကျွန်တော်ဒီမှာပေါ်ပြမယ်ပေါ်ပြဖို့အတွက်ကျွန်တော်ဘာလုပ်မလဲဆိုတော့ဥပမာအလွယ်ပဲကျွန်တော်တစ်ခုလုပ်လိုက်မယ် row ကိုဖြောင်းလိုက်တော့မယ်ဘာလုပ်လိုက်မလဲဆိုတော့ဒီမှာကျွန်တော် cut တစ်ခုတိဆောက်လိုက်မယ် .crd cut cut ကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ column md ကို8ထားလိုက်မယ်ဒါမကြည့်ရှင်တော့နော်ပြီးရင် ost offset md ကို2ထားလိုက်မယ် plot တင်တဲ့ဖြစ်တဲ့အကြောင်းကျွန်တော်ရေးလိုလိုက်ရေးလိုက်အတိအသိတိချင်ဘာအတိအပင်လဲတိချင်ကျွန်တော်ရဲ့design တင်တော့တတိုင်း online design တင်တယ် okay အဲ့တော့ကျွန်တော်က cut တစ်ခုရပြီ၎င်း cut မှာ crd cut header ရှိတယ်နော်ပြီးရင်ကျွန်တော်၎င်း cut မှာပဲ cut ရဲ့ body ရှိတယ် dot crd cut ရဲ့ body ကကျတော့ block ခေါ်နော်ပြီးရင်ကျွန်တော် cut မှာ footer ရှိတယ်အဲ့တော့၎င်း cut ရဲ့ cfod ရဲ့ footer ခေါ်နော်အဲ့တော့ကျွန်တော်တို့က reset ရလာပြီဆို၎င်း reset ထဲက id ကိုအဖြေထုတ်ကြည့်အောင်ကျွန်တော်နော်ဒီ header ထဲမှာနော် header ထဲမှာကျွန်တော်ဘာအဖြေထုတ်မလဲဆိုတော့ php ရဲ့အကူဆိုပြီး၎င်းရလာတဲ့ result ရဲ့မှာကျွန်တော်ဘာကိုထုတ်ကြည့်မလဲဆိုတော့အာ title ကိုထုတ်ကြည့်အောင်ကျွန်တော်ဟတ်တာထဲမှာနော်ရမြတ်ကျွန်တော်သိချင်လို့ refresh လုပ်ပြီးတော့ချုပ်ကြည့်ဘာပြောရလဲ variable ပဲ PID ဆိုတာမသိဘူးထဲမှာ PID ကိုမသိဘူးဖြစ်နေနော်အဲ့တော့ get ဒီကနေရလာတဲ့ ID ကိုပြောတာပါလို့သူကျွန်တော်ဟို PID ကိုတော့ဖြတ်မိတာနော် refresh နေလိုက်ရင် cannot resolve object type mysql result ဆိုတာမရှိဘူးတဲ့မင်းဘာပြောနေတာလဲနော်โอเคแต่เราไม่รู้จ้ะบางอ๋อไม่ติดอะไรเลย object title mysql result ကိုอ๋อ mysql query လို့တာမဟုတ်ဘူးလားဟုတ်ခါ my x to li ဒါမှစလုံးအယောင်မပြောင်း my x to li query ဘာလို့လဲကျွန်တော်တို့က dot sign db comma dot sign qry query နော် okay that should be all right why not refresh လုပ်လိုက်post db ရဲ့ line 73မှာပါတယ် line 73ဆိုတာခါပါဦးမနော် using line 13online data မှာမှားတယ် simple plot ရဲ့ post dd အဲ့တော့ post dd ရဲ့ line 73ကိုကြည့်မယ်ဆိုရင်ဒီကောင်ပေါ့ result နော်အဲ့တော့ result မှာအဲ့ဒါမရှိဘူးတဲ့ result ကိုကျွန်တော်အဲ့ဒါဆို result ရဲ့အမြင်ကက်ကန်နေလေးဒီလိုလေး dot type ris ရဲ့ result ရဲ့ index 0ရဲ့မှာဆိုပြီး title ကိုထုတ်ကြည့်အောင် oh that's not the one I'm hoping for statistics မှာ0တဲ့အဲ့တော့ result မှာတန်ဖိုးပေးလားမပေးလားကျွန်တော်မသိရတဲ့အတွက်ကြောင့်ဘာလုပ်လိုက်မလဲဆိုတော့ print r နဲ့၎င်း result ကိုကျွန်တော်တို့ကအဖြေထုတ်ကြည့်အောင် ris ရဲ့ resultreverse name အဲ့တော့ MySQL line object 7နဲ့ content line number of row around 1နဲ့မှန်တယ်လीဒါပဲလုပ်နေတာလေကိုလူအဲ့တော့ကျွန်တော်နည်းနည်းတင်သွားပြီတင်သွားတဲ့အတွက်ကြောင့်ကျွန်တော်ဟိုမှာဘာပဲထားလိုက်တယ်မှာ dollar sign PID equal ဆိုပြီးတော့ dollar sign underscore gap ဆိုပြီးတော့ဒီမှာလာပြီးမှကျွန်တော်က PID ပေးထားမယ်နော်ဟုတ်လားအဲပြီးရင်ကျွန်တော်ကဒီ PID လေးကိုပေးထားတာနော်မိတ်ဆွေတို့မကြောက်ဝါနဲ့ဟုတ်တယ်မလားပြီးမှကျွန်တော်ကဒီထဲမှာloop in ပတ်မယ်ပေးထဲမှာလဲဆိုတော့ဒီ header ရဲ့အားလုံးပါတဲ့ cat ရဲ့ header ဒီထဲမှာပဲ loop ပတ်လိုက်မယ်เนาะအဲ့တော့ for each for is for each ဘာလဲဆိုတော့for each ဘယ်လိုလုပ်လဲ data line လိုက်အောင်မယ်အဲ sorry data ဘယ်လိုလိုက်ရမှာလဲကျွန်တော်က
cross is really reset equal ဘယ်ရနေရမှာလဲဆိုတော့ gap single post ဆိုပြီးတော့ဟို post မှာတော့ org နေနေတယ်အဟောတာနောက် post channel တွေမှာ o လေးကိုတွက်နေတဲ့တွက်တေးလာ p post ဆိုပြီးတော့နော် okay gap single post ဆိုပြီးတော့ကျွန်တော်ဟဲ့ id လေးကိုလှမ်းပေးလိုက်မယ် pid လေးကိုနော်ပြီးရင်ကျွန်တော် semicolon ပေးပြီးတော့ for each မှာကျွန်တော်က total size is really reset as total size data ဆိုပြီးတော့အဖြေထုတ်ခိုင်းမယ်အဲ့လူထဲမှာကျွန်တော်တို့ရဲ့အဆုံးအတန်ပိုးလေးဖြစ်တဲ့အာကတ်ဟာတာတို့ဘာလို့ဖြည့်ထုတ်မလဲနော်အဲ့တော့ကတ်ထဲမှာကျွန်တော်တို့ကအကူဆိုပြီးတော့အကူမလုပ်ခင်ကတ်ဟာတာလေးကိုကျွန်တော်အပြင်မှာတွားရေးလိုက်အောင်မယ် .crd cat hatr ဟာတာလို့အဲ့တော့ကတ်ဟာတာလေးကို copy ကူလာပြီးမှဒီထဲမှာလာပြီး for each မှာအကူဆိုပြီးတော့အာ single quote ထဲမှာကတ်ဟာတာလေးကိုဖြည့်ထုတ်မယ်အဲ့ထဲမှာကျွန်တော်တို့ကကတ်ဟာတာအတွင်းထဲမှာဒီမှာကျွန်တော် single quote single quote dot dot ခံပြီးတော့ reset ရလာတဲ့ dot sign data ရဲ့ index number title ကိုကျွန်တော်ဖြည့်ထုတ်လိုက်မယ်နော်okay refresh တော့ရနော် my post 2တဲ့နော် style မိသွားတယ်နော်ပြီးရင်ကျွန်တော်ကဘာဝါဖြည့်ထုတ်မလဲဆိုတော့ cat ရဲ့ volume image ကိုပါဖြည့်ထုတ်မလို့တဲ့ crd cat ရဲ့ block ကိုဖြည့်ထုတ်လိုက်မယ် cat block ကကြတော့ကျွန်တော် post အားလုံးနေနော်အဲ့ဒါမှလာပြီးတော့ echo ဆိုပြီးတော့ cat block ကိုဖြည့်ထုတ်မယ် cat block ရဲ့မှာကျွန်တော်ဘာဝါထည့်ပြီးလိုက်အောင်လုပ်မယ်လဲမှန်ပါတယ် single quote single quote dot dot ဆိုပြီးတော့ရလာတဲ့ return data ရဲ့မှာ content ကိုဖြည့်ထုတ်ပြီးလိုက်အောင်လုပ်မယ်နော်အဲ့ refresh လုပ်လိုက်ရင်မှာ content တစ်ခုလုံးရလာတယ်အဲ့ content ရဲ့အပေါ်မှာကျွန်တော်ကဓာတ်ပုံလေးကိုဖြည့်ထုတ်ခြင်းတယ်ဟာဒီကောင်ကလည်း complicate ဖြစ်တော့မှာကျွန်တော်နော်အဲ့တော့ဓာတ်ပုံလေးကိုဖြည့်ထုတ်မယ်ဆိုတော့ကျွန်တော် img ဆိုပြီးတော့ src မှာဥပမာကျွန်တော်ခဏအပြည့်အလွယ်ပဲထုတ်ကြည့်မယ်နော် src asset ထဲက image ထဲက header.jpg ကိုထုတ်ကြည့်မယ်တကယ်တော့ကျွန်တော် upload ထဲကလာထုတ်အောင်ပါနော်တော့ဆိုကျွန်တော် header.jpg ကိုထုတ်ကြည့်မှုအလုပ်ဖြစ်လာမှဖြစ်လာနံပါတ်3ပေါ့နော်အဲ့တော့ဒီမှာကျွန်တော်က single quote တွေအများကြီးတော့ရတော့မှာအမှကျွန်တော်နည်းနည်းစိုးရင်လို့ asset ထဲမှာ img ထဲမှာ header.jpg ကိုကျွန်တော်ဖြည့်ထုတ်ကြည့်မယ် okay အဲ့တော့မှာလာပြီးတော့ echo ဆိုပြီးတော့အပေါ်မှာကြီးအောက်မှာကြီးတွားလုံတာမဟုတ်တော့ဟို html code တွေအကူကြီးလာတောင်းအောင်လားအဲ့တော့ဒီလိုကြည့်လိုက် header.jpg မလာအောင်ဖြစ်နေနော်အဲ့တော့ echo ပမာထုတ်အောင်မယ် sorry ကျွန်တော်ဒီအပေါ်မှာ image ကိုအပေါ်မှာထုတ်မှာနော်ရတယ်ပြန်လာမရှိဘူးကျွန်တော် refresh ပြန်လုပ်လိုက်header.jpg လာတယ်နော်အဲ့ဒါကြည့်ရတာတော့ GPG ကိုလိုချင်တာမဟုတ်ဘူးကျွန်တော်တို့ဟဲ့ကနေ return ပေးလိုက်တဲ့ဒီ image link လေးကိုလိုချင်တာ control z ကိုဒီ image link လေးကိုလိုချင်တာ၎င်း image link လေးကိုတုံးပြီးတော့ကျွန်တော်တို့ကဖြည့်ထုတ်ပါဒီ image link ကိုကျွန်တော်တိဆောက်တဲ့အခါမှာ .png ဆိုတာပါသွားတယ်ဒီတန်ဖိုးလေးပေါ့နော်ကျွန်တော် .png လောက်ပျောက်သွားတယ်ပေါ့ကျွန်တော်လုံးလိုက်တာဘာဖြစ်သွားတာအောင်ကျွန်တော်က post တစ်ခုတင်တဲ့အချိန်မှာနောက်ကဒီ .png ပဲနောက်ဆုံးဖြစ်ရမှာလေနော်အဲ့တော့ကျွန်တော်ဒီတန်ဖိုးလေးတွေတော့ဖြတ်ထားမယ် .png မဟုတ်တဲ့တန်ဖိုးလေးတွေနောက်ကတန်ဖိုးနော်ကျောင်း post တင်တော့မှားွားခဲ့ပြီဒါပေမဲ့ကိုကအဲ့အမှားနေပဲအလုပ်ဆက်လုပ်မယ်ခဏမှတော့ပြင်မယ်နော် dot png လေးရဲ့နောက်ကတန်ဖိုးလေးကိုဖြုတ်ထားအဲ့ဒါမှာတက်ပုံမှတိမှာပေါ့နောက်ဘူးကျောင်းမတိဘူးပေါ့ my stupid light အဲ့ဒါတော့ဒီမှာလဲကျောင်းကနောက်က png လေးလာဖြုတ်ထားလိုက်အဲ့ png နောက်ကဒီကနန်းတန်ဖိုးလေးလာဖြုတ်ထားလိုက် refactor rename ဆိုပြီးတော့ကနန်းတန်ဖိုးလေးတွေဖြုတ် png ပဲထားပြန် delete လုပ်ပြီး refactor လုပ်ဒီမှာလဲကျွန်တော်က refactor ဟိုခံမောဒီမှာလဲကျွန်တော်က refactor rename ဆိုပြီးတော့ကနန်းတန်ဖိုးလေးကိုဖြုတ်ပြီးနောက်ဆုံးက .png ထားလိုက်နော်ကျွန်တော်တော်တော်ညံ့သွားတာရောအဲ့ဒါမသိလည်းပြောရလို့လည်းမရှိဘူးလေ okay png ပြီးရင်ကျွန်တော် refactor လုပ်နော် okay အဲ့တော့အိတ်ခရလာတဲ့ data ကိုကျွန်တော်ကလှမ်းပြီးအဖြေထုတ်ချင်တာအဲ့တော့ဒီမှာ image ရလာတာအောင်မှဒီမှာကျွန်တော်က single quote single quote နဲ့ဘယ်ရရလာတဲ့ data ကိုဖြေထုတ်ချင်တာလဲ dot dot ဆိုပြီးကျွန်တော် join တော့မယ်ဘာကို join မှာလဲဆိုတော့ကျွန်တော်က harry dollar sign is sorry လူပေးပတ်လို့ရလာတဲ့ data တွေအမှရလာတဲ့ကျွန်တော်တို့က image link ကိုနှောက်ခေါ်မယ်နော်အဲ့တော့ဘာလို့ခေါ်ရမလဲ img link image link နော်အဲ့ refresh လုပ်ပြီးကြည့်ချင်း image ကိုမျှော်လင့်ထားတဲ့အတိုင်းပဲကျွန်တော်တို့ရဲ့ image ကမပေါ်ဘူးတဲ့ share အောင်နောက်တော့နော် why are we good guy good guy အဲ့တော့ single quote နဲ့ကျွန်တော်တို့ကပိတ်ပြီးတော့ data.image link ကိုခေါ်တယ်အဲ့တော့ image link ကဘယ်လိုလဲလွယ်ကြည့်အောင်img link email link img link email link အဲ့တော့ဒီကောင်မှားတာပဲဖြစ်မယ်ကျွန်တော်အဲ့ဒါမှားမယ်ဆိုတော့ဂျူတိရောဘာလို့ဆိုတော့ဒီကောင်ရေးရနည်းနည်းခက်တယ်ရောအဲ့တော့ဂျူတိရေဆိုတော့ကျွန်တော်လာပြီး echo ဝယ်တိုင်းမထုတ်ကြည့်မယ်အဲ့တန်ဖို့ပဲနော် echo ထုတ်ပြီးတော့ line break horizontal line break လေးခံထားလိုက်မယ် h1 ပြီးတော့ဖြည့်ထုတ်ကြည့်လိုက်ဒါဆိုရင် image link ကဒီလိုက်ရတယ်နော်မှန်တာရောကျွန်တော်angular ဆိုတဲ့ link နော်အဲ့တော့မှာလာပြီး angular ကိုလာပြီးကြည့်ကျွန်တော်ဖြည့်ထွက်လာလို့ကြည့်ကြည့်အောင် refresh လုပ်refresh လုပ်မမှန်ဘူးဖြစ်နေတော့ဒီမှာတော့မမှန်တာတော့ကျွန်တော်เนาะ img src asset ထဲက images ထဲကမဟုတ်ကျွန်တော်မှားသွားလို့ပဲရတယ် upload ထဲရတယ်เนาะတကယ်ယူရမှာ upload ရတယ်ကျွန်တော်အဆုံးက send လို့ထည့်ထားတာမှာ
โอเคยากเนาะแล้วเราจะเอาบาตรงยาวเลยดีเนี่ยมาเนี่ย image เลี้ยงละตรงยาวเลยไอ้รอ image เลี้ยงดีเนี่ยมาสาธุเหมือนสุดว่าดูซิงค์ซิงค์ก็ dot ส่วนเราจะมาดี image เลี้ยงละแทนไปเลยแล้วเรา refresh เลยซิงค์ก็ดีเนี่ยมีอะไรเนี่ยไม่ห่างกันเลย dot ส่วนเราซิงค์ก็ซิงค์ก็บีมาจากนั้น image เลี้ยงว่าภายในพยามเลยสุดว่ามาซิงค์ก็ dot image เลี้ยงพยามออกมาเลยมาว่าโอเค refresh ไลน์ double ยาวรึเปล่าโอเคนะถ้า post 1 double ไม่สวยมาไลน์ post 2ล้านในเช่น post 2เนี่ย double ยาวเลยพี่ว่า post 1ล้านในโอ้ดีเดียวเนี่ยดีเดียวผมก็นักกูร้องอ่ะโอเคนักกูร้องดีเดียวผมตัวจะเอา login login มาไลน์แบบ member login wife กูละ password ก็ holy password วันนี้จะจีไลน์ post ก็ต้องกูพิจารณาเขาละไม่มา home ล้านเช่น post ก็ต้องนักส่ง post กูล้านจีไลน์ deep double ประมาณต้องโพสต์กูล่ะจีได้ Android ปงเลยนะปงทุกคนได้คุณมาดูโพสต์ตะคุเจนซีมาโอเค very very clever เออเอาสมมติเราจะเอาว่าที่มาเราไม่แก็บลอรี่ตะคุที่สมมติ dot c r d g f o d f ฟูดาแล้วนะไอ้แก็บฟูดาเนี่ยมาจะเอาบาทเทจินาเลยสุดอ่ะกูสุยอ่ะจะเอาละก้อนแก็บฟูดาเอาไปพีทุกชาไลน์ไหมทุกที่มาจะเอาเทจินาละก้อนดีดาเนี่ยมาสีเนี่ยจะคุณก็ดีเนี่ยเราเอาไหมนะคุณก็ดีเนี่ยเราคุ้มไปเนี่ยตัวละสายดีด้าได้มาสีเปล่าพอมาเลยส่วนจุดนั้นว่าอิมยูสไรด์อันนี้เนาะ W I D ไรด์อันนี้จะเอาเทได้ไหมเรียกว่าซิมิโกลันไปท่าซิมิโกลันไปพี่ตัวละจีเมจจะเอาชิ้นอยู่รีเฟรชเลยไรด์อันนี้อะบลาบลาบลาเลยมาอันนี้เลยนะมาจะเอาผ่าตรงออกมาเลยส่วนซิงค์ก็ตรงจีอ๋อทั้งไปก็เป็นตรงอะไรบ้างตัวละสายดีด้าพับลูกเป็นยังมาเราซิงค์ก็ซิงค์ก็พูดไปไม่เยอะเลยซิงเกิลพุ่งซิงเกิลไปเอเจนต์มาเยียนะแล้วรีเฟรชเปลี่ยนเลย Wi-Fi กูไล่ไรด์นะนะวิวจะว่าเทคได้ที่เราเทจันเนี่ยเทคได้ของประมาณเทจันนั่นแหละสุดอ่ะฮอร์รี่ไตเดียมาไปจองยาบัตรส่งตรงนี้มาเทจันนะไอ้ตัวไตเดียเทมามายาบัตรส่งตรงมาเทคได้สุดอ่ะจองบาลูมเลยสุดอ่ะที่เทมามา S P N S P A คลาสปันตะคุตีสามเนี่ย S P N S P A พุ่งไปเอเจนต์มาจองดอทท็อกแค่เป็นซิงเกิลพุ่งไปแค่เอเจนต์มาdata เนี่ยเรา created app ဆိုဘယ်တော့မှဖန်တီးခဲ့ရလဲဆိုတော့ပြမယ် CIED ဒီ created app ဆိုပြတာဟုတ်လားအဲ့တော့ why what's the problem ဒါ single code ကအပြင်ရောက်နေအတွင်းထဲကိုပြန်ထည့်မယ်ဟိုဟိုဟို single code နော်ပြီးတော့ဒီကောင်ကအတွင်းရောက်နေအပြင်ထဲကိုပြန်ထည့်မယ် okay ရတယ်အဲ့ refresh လုပ်လိုက်ရင်ဒီမှာ date တိုင်းပြမယ်နော်အဲ့ date တိုင်းကိုညာဘက်ကိုတွားကျွန်တော်ကဘာလုပ်အောင်နေမလဲ class မှာဟို CIS class မှာကျွန်တော်ကclass မှာပါလို့နေမယ်ဆိုတော့ pull right လို့ထားကြည့်မယ် pull orange right နော်ညာဘက်ကိုလမ်းဆွဲထုတ်လိုက်မယ်မရဘူးလေအဲ့တော့ flow right ပေါ့ flow right အဲ့ဒါဆိုရင် reverse လုပ်လိုက်ညာဘက်ကိုရောက်သွားနော်အဲ့တော့ဒါပဲဗျာကျွန်တော်လောလောဆယ်ဒီတင်ကန်းသားဒီနားလေးမှာရက်လိုက်မယ်18မိနစ်လောက်နည်းနည်းတော့ကြာတယ်မနည်းလောက်ယူပါတာနော်အဲ့နောက်ထပ်တစ်ပုံတော့နောက်ထပ်တစ်ပုံပြရတယ်နောက်ထပ် post တစ်ခုဆိုရင်နောက်ထပ် post တစ်ခုရဒီ image ကိုကျွန်တော်ရုပ်ပြဆင်းပြဖြစ်နေလို့ဒီတစ်ခုဒီလိုလုပ်ကြည့်လိုက်အောင်မကျွန်တော်ဒီ img flow ကိုတုံးထားတာပဲဒါပေမဲ့အလုပ်ဖြစ်မဖြစ်မသိဘူးကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဒီ img src မှာ class တစ်ခုထည့်လိုက်မယ်အဲ cis class မှာကျွန်တော်က img fuid flow ဆိုပြီး bootstrap img flow ကိုထည့်လိုက်မယ်ဟုတ်ကဲ့အဲ့ဒါမှနည်းနည်းတူသွားနော်နောက်ဆိုဒီကောင်ကရှည်ဖြစ်လာနှိမ့်လိုက်ကြည့်နည်းနည်းတူသွားပုံလေးရနော်ဒီမှာလာနှိမ့်လိုက်ကြည့်ပုံလေးရနည်းနည်းခန့်ညာပါပြီမလာနှိမ့်လိုက်ကြည့်ပုံလေးရနည်းနည်းတူသွားနော်โอเคအဲ့တော့ကျွန်တော်ကဒီတင်ကန်းသားကိုဒီမှာရက်လိုက်မယ်နောက်တင်ကန်းသားဘာလုပ်မလဲတွေ့ရုံပါ